ရေကြီးရဲ့ဆိုတဲ့ကိစ္စမိဘပြည်သူများဘကိုးရေကြီးတာနှစ်တိုင်းလူလိုဖြစ်နေတယ်ဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားဘကိုးမှအခုရေကြီးတယ်လေနှစ်တိုင်းလူလိုဖြစ်နေတယ်ဟုတ်လားမဟုတ်ဘူးလားမိဘပြည်သူများဘကိုးမှရေကြီးတယ်နော်ပြီးတော့ရန်ကုန်တိုင်းမှရေကြီးတယ်နော်အဲရန်ကုန်တိုင်းမှရေကြီးတယ်ဘကိုးမှရေကြီးတယ်မြို့တစ်မြို့မှရေကြီးတာဒီဘာကြောင့်လဲမြို့တစ်မြို့မှနော်တိုင်းတိုင်းမှာရေကြီးတာဘာကြောင့်လဲမြို့တမျိုးမှာရေကြီးတာဘာကြောင့်လဲရေကြီးတာသည်မကိုးမျိုးမှာရှိနေတဲ့အကြမ်းဖက်စစ်ကောင်စီတွေအလုံးမလုပ်ဘူးထိုင်စားတတ်တ်မို့လို့လက်ခံလားလက်ခံလားအကြမ်းဖက်စစ်ကောင်စီရဲ့လောင်းမှာရှိနေတဲ့စီပင်တွေအကြမ်းဖက်စစ်ကောင်စီရဲ့လောင်းမှာရှိနေတဲ့စီပင်တာယာရေးတွေညောင်းနေမဖော်လို့နော်ကမ်းလှမ်းဘေးမှာရှိတဲ့ညောင်းနေကိုမဖော်လို့တန်ရှင်းမလုပ်လို့ရေကြီးတာအဲ့ဒီရေကြီးတာကိုပဲအမလီအတန်းရှင်းနေယူပြီးတော့မှရိုက်ပြနေတာခဏတော့မရှက်ဘူးလားညီမနိုင်ငံမှာကရေပေါ်စီများတယ်ဗျနော်တော်လိုင်းလုတ်တဲ့သူကလုတ်တယ်မလုတ်တဲ့သူကမလုတ်ဘူးရေပေါ်စီကရေပေါ်စီရှိတယ်နော်အဲ့ဒါလေအခုတော်တော်များများရုပ်ရှင်မင်းသားမင်းသမီးအခုမှလိုက်စာမှာဖြစ်ပြတဲ့ကိစ္စကျွန်တော်တို့တက်လာတယ်လိုက်စာမှာဟဟလားဒီစေဘေးရှောင်မှာကျွန်တော်တို့ဒီလိုမျိုးဖြစ်ပြတဲ့သွားတဲ့ကိစ္စအဲ့ဒီလိုက်စာဖြစ်ပြတဲ့ကိစ္စအဲ့လိုလိုက်စာဖြစ်ပြနေတဲ့ကိစ္စမှာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကဘယ်သတင်းကိုပို့ပြီးစိတ်ဝင်စားလဲဆိုလို့ရှိရင်မဲလိုဒီနဲ့နေမင်းဟဟလားတို့အရင်တော့ဘလို့ချစ်ကြိုက်ခဲ့တယ်ဆိုတဲ့အကြောင်းဘလို့ပုံစံကြောင့်ဒါတွေအရင်စိတ်ဝင်စားတယ်နော်သတင်းမီဒီယာတွေမှာမဲလူတီတို့ပါလို့ခင်ဗျားတို့နေမင်းတို့ပါလို့အဲ့ဒါစကားစဘတ်တော်သားတွေခင်ဗျားတို့တခါနဲ့မှတ်တာသွားပြီးပြောင်းတာတွေချောတာတွေသွားလုံနေကြတယ်စကားစဘတ်တော်သားတွေတော်တော်သွားအားပေးတယ်ဟဟလားတို့အရင်ကဘလို့ချစ်ကြိုက်ခဲ့တာဘလို့ညဒါတွန်လိုင်းတို့ကဘာအကျိုးရှိလဲဘာအကျိုးရှိလဲဘာအကျိုးရှိလဲအဲ့ဒါတွေကြတော့သွားအားပေးတယ်နောက်မြန်မာနိုင်ငံမှာဘဝိုင်းကောက်လုပ်ရမယ့်မီဒီယာတွေရှိတယ်ဗျအဲဘာလဲမြန်မာ celebrateအဲ့ဒီမီဒီယာရာစာအကောင့်ဘိုင်းကောက်လုပ်ဖို့အားလုံးပြည်သူလူထုကျွန်တော်တို့ဒါဟိုတောင်းဆိုပါတယ်။နောက်အခုဒီမှာအယောက်300ကျော်ကြီးနေတယ်နော်။အယောက်346ယောက်ကြီးနေ။346 352ယောက်ရှိနေပြီ။နော်ဝိုင်းရှယ်ပေးပါ။အဲမြန်မာနိုင်ငံမှာအခုကျွန်တော်တို့ကအကြမ်းဖက်ခံနေရတဲ့နေရာတွေရှိတယ်။အကြမ်းဖက်စစ်ကောင်စီကဒီမှာလိုင်စာနီးနားမှာရှိနေတဲ့ဒီစစ်ပေးရှောင်နေရာဒေသကိုသူတို့တွေဒီသွားပြီးတော့မှဘုံကျဲတဲ့ကိစ္စကိုဝိုင်းဖုံးမှုအတွက်ကြိုးစားနေတဲ့ကာလဖြစ်တယ်အဲ့တော့ဘကူးမရေကြီးရဲ့ဆိုတဲ့ကိစ္စမိဘပြည်သူများဘကူးရေကြီးတာနှစ်တိုင်းလူလိုဖြစ်နေတယ်ဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားဘကူးမအခုရေကြီးတယ်လေနှစ်တိုင်းလူလိုဖြစ်နေတယ်ဟုတ်လားမဟုတ်ဘူးလားမိဘပြည်သူများဘကူးမရေကြီးတယ်နော်ပြီးတော့ရန်ကုန်တိုင်းမှာရေကြီးတယ်နော်အဲရန်ကုန်တိုင်းမှာရေကြီးတယ်ဘကူးမရေကြီးတယ်မြို့တစ်မြို့မှာရေကြီးတာဒီဘာကြောင့်လဲမြို့တစ်မြို့မှာနော်တိုင်းတိုင်းမှာရေကြီးတာဘာကြောင့်လဲမြို့တစ်မြို့မှာရေကြီးတာဘာကြောင့်လဲတိုင်းတိုင်းမှာရေကြီးတာဘာကြောင့်လဲမြို့တစ်မြို့မှာရေကြီးတယ်တိုင်းတိုင်းမှာရေကြီးတယ်ဘာကြောင့်လဲကျွန်တော်တို့ပြည်သူလူထုအုံနောက်တွေစဉ်းစားကြည့်နော်စဉ်းစားကြည့်ကဲဘကိုးမြို့ရေကြီးတယ်ဘာကြောင့်လဲကျွန်တော်တို့အဖြေပေးကြည့်ပါဦးကဲဘကိုးမြို့ရေကြီးတယ်အယောက်400ကျော်ကြီးနေတယ်အခုဒီ live ကိုကြီးနေတယ်အယောက်400ကျော်နေပြီကဲဘကိုးမျိုးရေကြီးတယ်အခုလိုက်စာမှာဖြစ်ပြနေတဲ့ကျမဘကိုးမျိုးရေကြီးတယ်ကဲဘာကြောင့်လဲဘာကြောင့်ဘကိုးမျိုးကရေကြီးရတာလဲအာရည်နေတယ်ခင်ဗျားတို့ရည်တဲ့သူတွေကျွန်တော်တို့ကပြန်ရည်ရည်တာပေါ့ခင်ဗျားတို့ဟားတိုက်တဲ့သူတွေကျွန်တော်တို့ကပြန်ရည်တာပေါ့နော်ကဲဘကိုးမျိုးဘာကြောင့်ရေကြီးရတာလဲတက်လာလိမ့်မယ်တက်လာလိမ့်မယ်ဘကိုးမျိုးရေကြီးတာဘာကြောင့်လဲကျွန်တော်တို့ဝိုင်းဝန်းပြီးတော့ share ပေးပါနော်ဘကိုးမျိုးရေကြီးတာဘာကြောင့်လဲဘကိုးမျိုးရေကြီးတာဘာကြောင့်လဲကဲပြည်သူများ489ယောက်ရှိတယ်နော်ကျွန်တော်တို့စဉ်းစားကြည့်ဘကိုးမျိုးရေကြီးတာသည်ဘကိုးမျိုးမှရှိနေတဲ့အကြမ်းတ်စစ်ကောင်စီတွေအလုံးမလုပ်ဘူးထိုင်စားတတ်တ်မို့လို့လက်ခံလားလက်ခံလားအကြမ်းဖက်စစ်ကောင်စီရဲ့လောင်းမှာရှိနေတဲ့စီပင်တွေအကြမ်းဖက်စစ်ကောင်စီရဲ့လောင်းမှာရှိနေတဲ့စီပင်တာယာရေးတွေညောင်းနေမဖော်လို့
No? Kalau bi masih dia miao ni, mah polu tanshi mah lalu. Ye jira, ada ye jira ubeh malle tanshi ni juga mah jai jani lah. Kenapa macam bula? Macam bula? Biarlah, kuwa kunyi ye de dia kunyi ye de malle. Tlo kalau dia potoh biro mah biar ni lah. Tapi ni ke cenderung tau biar ya mah beh cale di lah. Ajaran sekarang siye auto mu ama si ni de. Pagu si mendi alam lo muzura u cah biar lah. Moya di mah, siji me, jadi si me suraga, dah terbawa be. Moya di me, yau ke mah, miao ni potan ya me, kalau mah si de miao ni potan me, jemu miao ni gu, jisi tuan lah, aw lautan me, ada betul dahwe le, betul dahwe le. Tersan ya mah si ni de, tanah mah si ni de, terus ya dahwe me. Siji lah aku, jai biar biro mah, amali kese hiri huai hiri. Cenoh arah, pagu miao siji lah cenoh, temu jiwu. เราใจเช่นใจใจเช่นเนี่ยจังว่าที่มีจิ้วไอ้มากูว่าแกบอกเลยจังว่าที่มีจิ้วแต่เนี่ยตอนยี่จีนี่ละเนี่ยตอนที่ลูกพี่นี่ละเนาะเราไม่เล่าลูกปกุมอยู่มาชินี่เนี่ยสีเมตายาเย่เราไม่เล่าลูกยาวนี่มาพอลูกดาวพี่เอี่ยมเองปีดูเอาช่วยยาวนี่บีปีดูเอาช่วยยาวปีดูสีมันเย่ปีดูลูดูเย่พี่เอาไปคุยนี่สีเนี่ยไอ้อาโก้จังว่าทุบบ่บีพี่เอี่ยมเองแกปกุมอยู่ยี่จีอะสุจังว่าพี่ อาจารย์แม่สิ่งของเสียเอาชั่วโมงเอามาชี้นี่เลยปกติสิ่งต่างๆอีกเราไม่รู้ดูยี่จีละเพียวเนี่ยไหมความจริงเราไม่เพียวอะไรความจริงเราไม่เพียวยี่อะไรฉะนั้นรู้ยังที่อาจารย์แม่สิ่งของเสียเราเอาเทมาแต่ช่วยชี้นี่เลยค่ะมาสานี่อารมณ์ไม่เพียวกูวันนี้อะไรค่ะมาไม่เพียวกูอินจิเนียร์อะไรมีอะไรปัญญาเด็กมีอะไรมีเอาลงงานเนี่ยมาอินจิเนียร์ปัญญาเด็กมีอะไรภาษาเด็กไปนี่ละมีอะไร เปรียบเทียบเลยอาจารย์แม่สิ่งของเสียงวุ้ยเนี่ยภาษาเบาไปเท่าเราวุ้ยเนี่ยภาษาเบาไปเท่าเราเป็นยังไงมิวจะสิมาเกินในสูรุ่งเช่นตะขาเลยตอนเล็กพี่ในกลุ่มมาชกเชมเลยเราไหมทำไมเราเขี้ยสัสสัสเราเขี้ยอะไรทำไมเราอาจารย์แม่สิ่งของเสียงเขี้ยสัสสัสเราเขี้ยอะไรชอบตัวเองเหงาวะเนาะเขาเล่ามาบุล่ะทำไมเราพี่ในชกเชเกเรอะไรอย่างนี้ เส้นอะไรเลยฉันเราบอกกูมีเยจีอ่ะฉันเราเนี่ยที่ได้ไม่ต้องได้อาณาเชียนเราเอามาชี้นี่เลยสีเมตายาอีดีลมลู่ลู่อะไรบอกกูมีเยจีมูคิดดีเท่าเปล่าเนี่ยดีเช่นอะไรกูเท่าเปล่าเป็นหัวมันไรซามาไรซามาฉันเราสิบเอ็ดชั่วนี่ยามาผมบอกกูมีเด็กเพื่อนเดไอ้ยาวชั่วจะชี้ เราที่มาที่ไลฟ์กูจีเนี่ยเราชอบเราเสียไอ้ที่ผมบอกได้ใช่ไหมบอกกูมีเยจีเราได้เยจีอะไรกูอ่ะยี่มานายแกมาชินี่เดเซเซเนี่ยเซเซลงงานนี่มาชินี่เรื่องดีตรงนี้มีอะไรก็ลงสี่เดือนมาแล้วบุอ่ะดีละที่นู้นดอนไลน์มาดีอาจารย์แม่สิ่งของสี่เซเนี่ยวันนี้ธนาคารนี่สี่เดือนมาแล้วบุยี่มานายแกมาชินี่เดเซเรื่องตรงนี้มีอะไรบดุยเท่าปั้มมูลีเนี่ยสาวธนา อันนี้อาจจะเป็นสูตรสิ่งที่ยกคุณเนี่ยปั้มบุ๋มเลยเนี่ยอันนี้สาวท่านเนี่ยฮะเนี่ยอันนี้ยังไงเบ้อะไรต่อไปเปล่าล่ะปีดูเอาช่วยตัวเมสสูตรสิ่งปีดูว่าเส้นอะไรเมสเปลี่ยนอะไรเมสสูงยังไงเมสช้าจังยังไงกูเสียงยาวอยู่วันนี้ท่านน่ะต้องยืดอะไรก็ลง ไปช่วยเกาหลีอะไรลูกไปเลยเด็กเกาหลีอะไรไม่ให้เบ้อะกงอาจารย์สิสิเลยนั่งไงอีมาตั้งใจมุ่งสุรามชิบูตู้วันนี้ตู้เช่นนี้อะที่มาเอาชาวจอบีเนาะชาวนั้นเสนอคุยเอาเมงลาบะชาวตู้เสนอคุยเอาเมงลาบะเนาะเออฉันรู้ดาชาบยานีบีเจ้าบยานีบีชาวลีเสนอเชี่ยวเมงลาบะ ชาวอาเซนเลี้ยงมิงลาวาวันเช็บีที่ไลฟ์กูวันเช็บีเนาะอาจารย์แม่สิ่งของเสียก็ลงตู้ลู่เลยเต้าไตเนี่ยกงธนาบิดาเนาะตัวบลูอาจารย์เยาว์มาเลยเว้ยเส้นสาระกูปกุมอยู่ยี่จีได้เด้กูมาไล่จ้าตั้งแต่เรื่องตู้พ่อมูจะจูซาเลยเนาะ
ုံမဟုံမလည်းအဲ့ Israel မှာလည်းခြားနေတယ်။အဲအဲ့ဒီတရင်းတွေကိုလည်းအကောင်လုံးရောတော့ပေါ်တော့မြန်မာနိုင်ငံမှာသူကပြန်လည်ပြီးတော့မှအကြမ်းမဲ့စစ်ကောင်စီဆိုတာသူ့ရဲ့အုံနောက်ထဲမှာဘလူရုံမှရမလဲပဲစဉ်းစားတာ။အခုမရောက်လိုက်စပေးချောင်းဒေသတွေမှာသူတွားချလိုက်တယ်။နော်။သူဘုံတွားချလိုက်တယ်။သူတို့ဝင်ခံလာဝင်ခံမှုမရောက်လိုက်အခုနေပြီးတော့မှဖျားတဲပြတယ်။ဖျားတဲပြတယ်။ဖျားတဲတဲ့သူတွေဆိုတာကစိတ်တဘောထားတဘောတဘာဝနုညံ့ရမယ်တိမ်မွေးရမယ်ရှင်းတတ်ရမယ်စိတ်တဘောမနှော့ဖြူစင်ရမယ်ဒါနေပြီးတော့မှသူဖျားတဲတဲ့ကိစ္စအဲ့လိုဖျားတွေပါတွေတဲပြီးတော့မှဖျားတက္ကະတွေပါလုတဲ့ဒီလိုမျိုးစစ်ကောင်စီဘက်ကလူတွေကဖျားတဲလိုက်တာ ਨੇ ကွယ်ရမှာဘာဖြစ်နေလဲလူသွားတတ်စဉ်းစားကြည့်လေရှင်းမှာတော့ဖျားတဲပြတာပဲရှင်းမှာတော့ဖျားတဲပြတာပဲနော်နေပြီးတော့မှဖျားတဲပြတယ်အာအကုန်လုံးကသွားပြီးတော့မှတာလူအမောနနာသွားခေါ်ကြတယ်ပြည်သူလူထုကသူလိန်လိုက်တယ်ညာလိုက်တယ်မရောက်နိုင်တော့အဲ့မှာဖျားတဲတယ်လေဒီ live ကိုကြည့်နေတာအယောက်900ကျော်တယ်နော်တေချာစဉ်းစားသူဖျားတဲပြတယ်စဉ်းစားကြည့်အဲ့ဒီဖျားတဲ့တာတွေအားလုံးကအကုန်လှဲ့စားမှုတွေကြီးပဲ။ပြင်အားလုံးကသွားကြတယ်။ဘာတူးလဲဒီဖျားတဲ့တဲ့လူတွေကကြည့်ပါအောင်စစ်ပေးချောင်းမှသွားတတ်တယ်။ဒီဖျားတဲ့နေပြီးတော့ဒီဖျားတဲ့တဲ့လူတွေကလူတတ်တယ်ဗျ။ဒါတွေကျွန်တော်တို့ကပြောရင်ရမယ်။မင်းအောင်လိုင်းသူ့ရဲ့လှုပ်ပုံနဲ့လှုပ်ရက်နဲ့ညီလား။အာနာဘသူလက်ထက်မှရှိလဲကျွန်တော်ပြည်သူလက်ထက်မှရှိတယ်။အမေစုကအဖမ်းဘာကြောင့်ခံလိုက်တာလဲအမေစုဘာကြောင့်အဖမ်းခံတာလဲကြောက်စင်းသားမင်းအောင်လားအမေစုလာဖမ်းတဲ့အခါမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တခွန်းမှန်းပြောတယ်ငါမှအာဏာမရှိဘူးငါမှရှိတဲ့ဒီအာဏာငါပြည်သူလူထုကိုပေးထားတာမှတ်မိလားမင်းဖမ်းကြည့်လားဖမ်းဝငါမှအာဏာမရှိဘူးမင်းလို့ချင်းပြည်သူလူထုစီရတောက်မင်းအောင်လားတစ်ချက်ပဲရတယ်ပြည်သူလူထုစီကနေသူအကြမ်းမှပြီးတောင်းမယ်ပြည်သူလူထုရဲ့အုံနောက်တွေကိုဝေဝန်းအောင်လုပ်မယ်ပြည်သူလူထုရဲ့အုံနောက်တွေကိုဖျက်ဆီးမယ်မင်းအောင်လိုက်ဒီအရာတွေဒီအကွက်တွေအကုန်ရှိပြီလားအခုကျွန်တော်တို့ပြည်သူလူထုကအုံနောက်တွေအဖျက်ဆီးကိုခံနေတာတချို့အရမမှတ်ဘူးကျွန်တော်ပြောတာဟုတ်လားမဟုတ်လားဟုတ်တော့တေချာပြန်စဉ်းစားနော်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ငါးနှစ်တာအုပ်ချုပ်တဲ့အခါမှာတေချာပြန်စင်းသားပြည်သူလူထုနဲ့တွေ့ဆုံမှုတွေလုပ်ခဲ့တယ်။တောင်ပေါ်မြေပြန့်သွားခဲ့တယ်။နိုင်ငံတကာသွားခဲ့တယ်အကုန်လမ်းလွင့်ပြီးတော့မှပြည်သူလူထုကိုအကောလို့တင်ပေးတယ်။နိုင်ငံတကာဆက်ဆံရေးတိုင်းရင်းသားဆက်ဆံရေးပြည်သူဆက်ဆံရေးအညာအမြေတခွင်ဆက်ဆံရေးတောင်ပေါ်မြေပြန့်ဆက်ဆံရေးနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ကအကုန်ပြည်သူလူထုကိုအကောတင်ပေးတယ်လမ်းပြတာအကုန်လုပ်ပေးခဲ့တယ်။ပြင်အားနာအကောလုံးပြည်သူလူထုကိုလွှဲပေးထားတာ။ပြည်သူပြောရင်စစ်တပ်ကလမ်းမပြောနဲ့ပြည်သူဒီသာအဓိကပြည်သူသာအဓိကဆိုပြီးတော့မှနိုင်ငံတော်အတိုင်ပင်ကပုတ်ကွာအဲ့ဒီစကောင်းအမြဲတမ်းပြောခဲ့တယ်ပြည်သူနဲ့အတူပြည်သူနဲ့အတူဒါဒီမှာလဲပြည်သူကိုအာဏာပေးလိုက်ပြီဆိုတဲ့အကြောင်းကိုနိုင်ငံတော်အတိုင်ပင်ကပုတ်ကဒေါက်ဆန်းစုကြည်ကငါးနှစ်တန်လုံးတခါတည်းပြည်သူလူထုရဲ့အုံနောက်ထဲကိုထည့်ပေးလိုက်ပြီးတော့မှအကြမ်းမဲ့စစ်ကောင်စီကိုတောက်လျှောက်စိန်ခေါ်ခဲ့တာနားလည်လားသဘောပေါက်လားရှင်းလားခုကျွန်တော်တို့တွေကအုံနောက်တွေအဖြစ်စည်းခံနေတာမင်းအောင်လိုက်ရရတယ်နိုင်ငံတော်တာမန်ကပုတ်ကိုကဲโอเคဒီချက်လက်တွေဒီချက်လက်တွေသဘောမတူဘူးအဲ့ဒါဆိုလို့ရှင်နိုင်ငံတော်တာမန်ကပုတ်ကိုတောင်းဆန်းစုကြည်ကိုဖမ်းမယ်နိုင်ငံတော်တာမန်ကပုတ်ကိုတောင်းဆန်းစုကြည်လည်းရငါဖမ်းလိုက်ဘာမဖြစ်ဘူးငါစီမှာအာဏာရှိတာမဟုတ်ဘူးအာဏာပြည်သူလူထုစီမှာရတယ်မင်းအောင်လိုက်ပြည်သူကိုအကြမ်းဖက်မယ်တတ်မှန်ဖြတ်မယ်ဒီစစ်အာဏာရှင်ရဲ့ခရိုနီတစုကမြန်မာနိုင်ငံမှာကြီးစိုးနေတာကြာပြီအဲ့တော့တတ်မှန်ဖြတ်မယ်ပြီးတော့ရှင်ပြည်သူလူထုရဲ့အုံနောက်တွေကိုဖျက်ဆီးမယ်အခုပြည်သူလူထုရဲ့အုံနောက်တွေကိုမီဒီယာနေရာနေဖျက်ဆီးတယ် MRTV4 တို့ဒီမြောက်ရီ channel တို့နောက်အကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ channel တွေဘာကားတွေလွှင့်လဲမင်းငယ်ကားတွေတောက်လျှောက်လွှင့်ပေးတယ်လင်းကြီးကားတွေတောက်လျှောက်လွှင့်ပေးတယ်အဲ့တော့ဒီ MRTV4 နဲ့ဒီမြောက်ရီရုပ်မြင့်သံကြားဒီမင်းငယ်တွေလင်းငယ်တွေဇလန်းတွေကိုလွှင့်ပေးတော့ TikTok မှာကော Facebook မှာကောလင်းငယ်တွေမင်းငယ်တွေပြဿနာတွေကိုတတ်ကောပေါ်တင်အဲ့ဒါလေးနဲ့ပဲတိုင်ပတ်တယ်
Yoshi mena mena bide ma lenge mienge piatana bari shidele. O tito de ma solution le tanyo shibyo lo du mari ya chare ma lenge mienge piatana bari shidele. A kolo daria pidu luya ono de ma pidu luya su shere ma gu piano an lo chablai. Diari alu ye diga dia kale meo lame. Di saka sa o sugabe. Tembira. Tembira. Era gu chenoruga tiame. Ero pidu lulu siga anagu meo langa. Chotele atu lureno. Lunina, lure kama onokpa the karepiasi blida. Pidu luye gojin dia te kariba gumpiasi blida. Nanela the wobola. Shella. Tuye lego de machinuru. Shaunida. Telang tainda matapiare. Aku anasa tainu ana pini pini machi sibeshaun di dama lami bonke doara. Idulu menebila. Menebila lo. Anasa tainu di nu udona isa tainu na kim pini kuma di saka sabaka bonke lo. Kane gubi piare hari. Bedwa bila. No? Ema the chosen solution, chrop yet, pump yet, lap yet, canaguna pump yet, chiva machine, pdb, dare, yes, a tapia canale. Dariale, putulo dale. The ejama seconds, the osu will lean a bona jetta, holama bula. Holama bula. Petoma mine. Pin chortle, Lay quatti, lay zamu, the temachanum, yummy zebu dread. Geno do eat to Luduga, the dee tiam in ya. The dee tiam. Holama gula. Lay zamu, eh? My yakuya, or she and of eat Luduchina, who de language, and yakuya and a chose she. No? Kuya and Lisa Chayo she. Why she be? Wan she be, macam ni, macam ni lah le. Kami udah rencana orang wan sheu. Lengnya mienya udah rencana orang wan she. Hua hua pide dia dia pide jaro ah she jara. Pidu kan le udah rencu macamero. Tanya dari kan le udah rencu macamero. She ni macam ni, bahvi lu macam ni lah le. She tu, kuma melu di ni tu ya hua ni pide kisah jaro she jara terbang terkau ni, ada bahasa itu le. Ara bahasa itu lelo. Kuma, acamai sekarang siya miao ni ni mayu ni dah jah ama TV buat tu ni. Lengen mengen kah jaro share lagi dah, lagi beli lagi dah, teri beli lagi dah, kau lagi dah. Ara yusin, pandi dah lah. Tadi jaro kena lu dia kalung wan share jah, wan lu jah. Tolong ada ni semua wan share jaro. Ara emang lu jah mana, wan share bah, wan muka mah sporting wan lu bah. No? Ero acamah sekarang siya season itu jangan cina lu pidi lulu opsiya. Acamah sekarang siya season itu jangan cina lu pidi lulu tu kuat. Pada ini le tu luda le. Emem mel lah pada ini luda sih mah oga dah nama luda deh. Hula mau la, hula. Mel lah sih mah oga dah tu luda le, nama luda luda le. Hula mau la. Tulang panah dia kacau na terus terus nebi rola web, tenai ngan lama terus nebi rola web panah dia kacau ni tu yang pungsan lulu terus awet tu dua kau lulu, kebajiu cap jani lah no, mian ni luda, nebi rola masih di deh, ah di mah, nebi rola payah puja bare, bah bahnya gua suruh mata kare, video lezar ekuan, no, lezar lagi, lalu lagi. Eh, pilu sih, takar eh, sekarang mal, lini pun dua cerai, cimi ni mal, lini pun dua cerai, kini pi ni, kaya pi ni mal, lini pun dua cerai. Aku, Liza ma, sebisa ma, pun dua cerai, keliru tiri ari, amud mide tiri, pidu le tiri, ke, payah dia, sila, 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 pergi awal. Kau melayan lawan ni dia pihak dia asal lah. Terus sangka sah bojo dia time dia lawan dia pihak dia asal lah. Bodoh bahasa tanah sah dua pihak sih belai dah. Kudaun lawan belai dah.
Teru anak ya bu dua, teru acan pan ya bu dua soin, lupa lagi dah. Tuh bawa lah. Dari ujung nol ni bido lulu gam, amat tajji siam ni. No, amat tajji siam, macam ya kau ya jauh ni, kau ya kena sesi, amat tajji siam eh, kau esok sangat yang si, no miba bido ni. Eh, macam pin pin ni lu cina lu dia yuk dua lah. Tu mana yang ini tua bawa lor, bayi dua lah, bayi jah le. Eh, bayi dia yang cina lu terdahin bilang awak hampu ye je. Aku lunge de typo tu pi seni lu de. Biba bido ni apa orang jaba, orang yang jaba. Biro biba bawa orang lom bawa orang jaba. Nang tolan yuk tanai demi apa cuci kian cina lu apa xiaolan jaba. No? Aja masih kau sih gua biar muda sewu dah lama ni deh. Ah pasal ni sewa ni, hua yama dia yama. Tadi cenderu dia alwa, atta naik tu cenderu sewa. Cenderu juzah yang mereka nak ni sih. Wenyan biro mah juzah jaba, wenyan biro mah parmi pi jaba. No? No, eh, jono lu ni mana mulai ni? Anak sih gua pihok mehe so, abih pihok jawa. No, abih pihin jawa, abih pihin so jawa. Takade li jalu sih jono lu ga anak sih gua, biar biro mah ada tuan sih ni deh ha. Jono lu lau ni, ada ada u jono lu xiao mah. Anak sih pun ada tuan muda, aku cenderung adu diri dah mah, yang kau ye, ni biro ye, mana leh dah ye, adu diri dah tu je ni. Aja macam saya anak sih, tu dua kata tahu saya agak nama macam ni. Kena saya agak nama ni balau kat biru ya terlalu, cenderung pinen lana ni je de. Aij tahu saya agak nama lau, tahu saya agak nama, lihat saya agak nama lau, cenderung ada di aja macam saya anak sih gua, cenderung ni ka, aku mah bija bane lu, no, aku mah bija bane. Aku yang bila itu cenderung orang xiao mah, anak sih udah susu si orang lama aku dia xiao mah, no? Jadi ni mah bima tu jadi teringat orang cenderung jom eh, pakuyu mah ha, biru kagoi jam lor tarik tu awmi sini, no? Atau jadi cenderung mah, cenderung, eh nyuci bagan eh, anak lidi cina tawar eh. เราเลี้ยงสิ่งนี้เนี่ยสิ่งยืดยืดอ่ะป่าวเป็นสิ่งอ่ะเอาไว้ตรงนี้ปีดูคู่กันตรงนั้นสิ่งเลี้ยงสิ่งชนิดเนี่ยเชื่อล้านล้านเลยก็มีด้านยืดยืดสุดยากก็ยืดยืดนะเดี๋ยวสูบไปสิบอุ้มมาสุดยากเลยเดี๋ยวถ้าเลยปีดูรู้จักสิ่งขนาดเป็นยังทาราวจงจีเมสโลชิเนี่ยปะกูจูมาฮะปีดูกากุยจำรอดตายเอามีพินิบเอามีพินิบพิเดตัวเจ้าจงตัดทายาเมจ้ากาสักก็สายเล็กกว่าดีเจมาจงรู้มาเวมีสิเนี่ย การสักการ์ไซน์เลี้ยงสามวยออกมาเหมือนวิ่งเนี่ยเพียงยามสุนันไงมาไต่สามมือสุรามชิวไอ้เราอะไรอยู่จันนรุ่งเช้าอ่ะไหมอะไรอยู่เช้าพี่ออกมาจันนรุ่งตัดทายาไหมเนาะไอ้เราปกติอยู่มาจันนรุ่งอะไรดีถ้าจันนรุ่งกูที่มาสุรุ่งเช่นอันมีด้านนี้อยู่สุยากากวยวุ่นยันนะพี่ออกมาสุรุ่งเช่นดูอุ้มมาสุรุ่งอะไรเปล่าทาร์เลยที่ดูรู้ทากว่าสิ่งกันละเต็มยันทาร์เลยไอ้เรื่องเช่นอะไรอารมณ์จันนรุ่งไลน์นับไปว่า พี่เราโกมิงกูนั่งอะไรพาพี่ออกทางเลยสุลุ่ยเช่นเจ้านั่งไงมาอายุมันเลวบ้านเนี่ยเด็กอาจจะไม่ใช่กองเสียอายุเลวนี่ลูกฉันรู้ว่าอะไรอาจจะไม่ใช่กองเสียอายุเลวมาบุยเนาะเด็กกูมันไล่บุด้วยโกมิงกูนั่งอะไรพี่ออกทางเลยเราก็มาเสวยมันกูเองบุแต่ไหนสุเสวยมันกูเองบุเนาะเฉยไม่เสวยบุฉันรู้ดีตอนนั้นยี่เดียวเฉยนั่งจำบุสีเฉยนั่งจำบุสีเด็กตัวเจ้าฉันรู้ส่งพี่เจ็ดตีกูแต่ไหนตัวช่วยเฉยไม่เสวยเนี่ย ถ้าพี่มาหาลูกถ้าเราไหมถ้าพี่มาดีเขาเขาเนี่ยพอไหมถ้าดีเขาสั่งอะไรออกมาไอ้ดิลูกใส่แต่เดียวจันนรุ่งเปลี่ยนมาเปลี่ยนจันนรุ่งที่ตอนนั้นยาพี่ดูรู้ประมาณจันนรุ่งอ่ะชีคันมีเรามาดีสาวเด็กตอนนั้นยี่พี่เด็กเจ้าพี่ดูรู้จันนรุ่งปุ่มเองเลยเนี่ยช้าจ้าไหม
ဒါလုံးမယ်ဒီလိုလုံးမယ်တခါတည်းကျွန်တော်တို့အိမ်စားမကြအောင်အပြတ်လုံးဒါအခုကြည့်နေတဲ့သူအာပြည်သူအယောက်ပေါင်း1000လောက်တော့ရှိရပါတော့ကျွန်တော်ဒါတွေကို sharing ပြန်လုပ်ပါခုကမင်းကနေပြောတာလေအချိန်မစွဲနေစေနဲ့ဆိုတော့ဘာကြောင့်ပြောနေရလဲတချို့ကတော်လန်ရေးကိုအချိန်စွဲပြီးလုပ်နေတဲ့ဟာတွေရှိတဲ့အတွက်ကြောင့်အဲ့ဒီအချိန်စွဲတဲ့အရာတွေစိတ်တက်တွေကိုဖြတ်ဆုံးမြတ်ချက်တွေကိုကျွန်တော်တို့ပြည့်ပြည့်စုံစုံချရအောင်နော်ပြည်သူနဲ့တွားနေတဲ့အတွက်ကြောင့်ပြည်သူကိုလုံးဝကျွန်တော်တို့ကမျက်ွက်ပြုလို့မရဘယ်ရအောင်ဆိုပြည်သူလူလူအပေါ်မှာကျွန်တော်တို့ကထဆင်ပြီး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 ကျွန်တော်တို့ကဒီဆောင်ပြီးလို့ရှိရင်ပြည်သူနဲ့ကျွန်တော်တို့ပြည်သူဆက်ဆံရေးကိုလုံးဝမပြတ်စေဖို့အတွက်အင်မတန်မှအရေးကြီးပါတယ်အဲ့တော့ကျွန်တော်တို့ဒီတော်လိုင်းရဲ့နောက်ဆုံးပိုင်းမှာရောင်နေဦးပေါ့နော်ရောင်နေတဲ့အပိုင်းမှာအကြံမဲ့စစ်ကောင်စီဘက်ကအာယုံလွဲအာယုံလွဲမှုတွေလုပ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ပြည်သူလူထုကအာယုံမလွဲအောင်ပြစ်ထားရမယ်။အကြမ်းဖက်စစ်ကောင်စီတွေဘက်ကသူ့ရဲ့မျိုးမျိုးခွဲနေတဲ့အတွက်ကြောင့်ကျွန်တော်တို့ဘက်ကစိတ်ဝမ်းမကွဲအောင်ကျွန်တော်တို့ကပြစ်ထားရမယ်။တော့ကျွန်တော်တို့ပြစ်ထားမှာကျွန်တော်တို့ကဒီတော်လန်ရင်းကိုအဲတိုင်းတိုင်းနဲ့ကျွန်တော်တို့လုပ်နေရမှာမဟုတ်ဘူး။တောင်ပေါ်မြေပြန့်အညာမြေတခွင်အကုန်ပါတယ်။နော် PDF တွေပါမယ် EOS တွေပါမယ်အညာမြေတခွင်ပါမယ်ပြည်သူပြည်သားတွေအကုန်ပါမယ်။အဲ့ဒီအကုန်လုံးကစုပေါင်းပြီးတော့မှလုပ်နေတာတွေဖြစ်တဲ့အတွက်ကြောင့်နောက်ပြမအဲကျွန်တော်တို့ဘာသာပေါင်းစုံပါမယ်ဘာသာပေါင်းစုံလည်းကျွန်တော်တို့နေရာပေးရမှာပဲเนาะဘာသာပေါင်းစုံပါမယ်လူမျိုးပေါင်းစုံပါမယ်လူငယ်ပေါင်းစုံပါမယ်เนาะအတိုင်းဝိုင်းပေါင်းစုံပါမယ်ကျွန်တော်တို့အကောအလုံးကိုနေရာပေးရမယ်စိတ်ဝမ်းမကွဲအောင်ကျွန်တော်တို့ကတတိထားရမယ်ပြီးရင်ကျွန်တော်တို့နောက်ဆုံးတစ်ချက်ကအချိန်မစွဲဖို့တတ်နိုင်သေးကျွန်တော်တို့အချိန်မစွဲဖို့เนาะဘာဖြစ်လို့လဲတိုက်ပွင့်လုံနေရင်လည်းကျွန်တော်တို့ဆုံးဖြတ်ချက်ချနေရတာမဟုတ်ဘူးလားတိုင်းနေနေကျွန်တော်တို့ဆုံးဖြတ်ချက်တွေချနေရတာမဟုတ်ဘူးလားစစ်စင်ရေးတွေလုံနေနေကျွန်တော်တို့ဆုံးဖြတ်ချက်တွေချနေရတာမဟုတ်ဘူးလားတိုင်းနေနေဆုံးဖြတ်ချက်ချနေရတာစစ်စင်ရေးတွေလုံနေနေဆုံးဖြတ်ချက်ချနေရတာဒီအကြမ်းဖက်စစ်ကောင်စီကိုနင်လားငါလားကျွန်တော်တို့အသက်ပေးပြီးတော့မှတော်လန်ရင်းနဲ့ဆုံးဖြတ်ချက်ချနေရတာဖြစ်တဲ့ကြောင့်အတက်နိုင်ဆုံးကျွန်တော်တို့အချိန်ကြီးမစွဲဖို့အတွက်အင်မတန်အရေးကြီးပါတယ်လို့နော်နောက်ပြီးတော့မှကျွန်တော်တို့တွေအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ကုန်ပစ္စည်းတွေတောင်ပေါ်မြေပြန့်အကုန်လုံးမခွဲကျွန်တော်တို့ကအတူတူကဒါလောက်ကြမယ်ဆိုလို့ရှင်အကောလုံးအတူတူကလောက်ဖို့အတွက်အရေးကြီးပါတယ်။ဟာအကြမ်းမဲ့စစ်ကောင်ဆိုကျွန်တော်တို့ဒပိမောက်ကြမယ်ဒီကောင်မျက်စိလေးကိုဒပိမောက်ကြမယ်။တခါတည်းညီတူညီမြလောက်ဖို့အတွက်အင်မတန်အရေးကြီးတယ်။ညီတူညီမြကျွန်တော်တို့လောက်ဆောင်ရဖို့အတွက်အရေးကြီးတယ်။နော်။ဒါသည်အရင်အင်မတန်မှအရေးကြီးတဲ့ဟာဖြစ်ပါတယ်လို့။နော်။အဲ့တော့အချိန်မစွဲဖို့နော်။အာနာရှင်နေရဲ့နေဝင်ခြင်းကလည်းရောက်နေပြီဆိုတော့လေအဲ့ကျွန်တော်တို့သတိထားဖို့ပါနော်အခုဒီနေ့မှလှုပ်ရှားမှုတွေထဲမှာအားရတယ်အဲ့ဒါတော့ The Way Musician အဖွဲ့ကျွန်တော်အားရပါတယ်သူတို့တွေကတော့7,100ပေါ့နော်ဒီ Lizer အတွက်ကိုချက်ချင်းသူတို့ပြပုပြီးတော့မှလှူဒန်းပေးကြတဲ့အတွက်ကြောင့်အများကြီးစုတင်ပါတယ်အခုကြည့်ရှုနေကြတဲ့မိဘပြည်သူတွေအားလုံးလဲ Lizer မှာရှိနေတဲ့ကျွန်တော်တို့အဖွဲ့အစည်းတွေကိုဆက်သွယ်ပါနော်ဆက်သွယ်ပြီးတော့မှ Lizer စစ်ပေးဆောင်အတွက်ကိုကျွန်တော်တို့တွေဝင်ရံပြီးတော့မှပံ့ပိုးပေးကြပါ၊ကူညီပေးကြပါ။ပံ့ဝန်းဝန်းပြီးတော့မှကျွန်တော်တို့အဲ့ဒီမှာရှိနေတဲ့အဖွဲ့အစည်းတွေကိုချိတ်ဆက်ပြီးတော့မှဝန်းဝန်းပြီးတော့မှ supporting ပေးကြပါလို့အဲ့ဒါအရင်ရေးကြည့်ပါလေ။နော်။ဒီချိန်မှာကျွန်တော်တို့တောင်ပေါ်မြေပြတ်မခွဲခြားပဲနဲ့ Lizer Data Submission အတွက်ကိုဝန်းဝန်းပြီးတော့မှမြစ်တာဝိုင်းပြပေးဖို့အတွက်ကျွန်တော်အနေနဲ့ဒါအထူးမြစ်တာရက်ခံပြီးတော့မှတိုက်တွန်းနှိုးဆော်လိုက်ပါတယ်။နော်။နောက်ပြမအကြမ်းမဲ့စစ်ကောင်စီဒီဘက်ကကျွန်တော်တို့ကြားရတဲ့နောက်သတင်းတစ်ခုကတော့ကမ်ပလူမာတဲ့ငပြောတိုင်းချူရမှာတိုက်ပွဲဖြစ်တယ်။အဲ့ဒီအကြမ်းမဲ့စစ်ကောင်စီဘက်ကနေတော့မှစစ်ကူလာတဲ့ MI-35 စီရဟရင်အနိုင်ပိုင်းပြန်တန်းနေတဲ့အချိန်တွေမှာပဲအမီပိုင်းထိမှန်ပြီးတော့မှပြစ်ခတ်နိုင်ခဲ့ပါတယ်တဲ့။အဲ့တော့အမြောက်တဲ့6336တဲ့သူအရေးပေါ်ဆင်းသက်သွားခဲ့တယ်လို့တော့ဒါကျွန်တော်တို့သိရတယ်။နော်။အဲ့တော့ဒါကတော့ဒါဒီနေ့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ပစင်းပေါ့။နော်အမီးပိုင်းထိမှန်တယ်ဆိုတဲ့သတင်းလည်းဒီနေ့တက်လာတယ်။နောက်ပဲခူးမျိုးမှာရည်ကြီးပါလေ။လေးရတရည်ကြီးရေရှမ်းမှုဖြစ်ပါလေ။ဒါပေမဲ့အခြေအနေအမှန်ပြန်ပြောမယ်ရည်ပြန်ကြပါပြီ။ရည်ကြီးမှုကြောင့်လူတူဦးပဲတည်ဆုံးပါလေ။ဒါပေမဲ့ရည်ကြီးရဲ့ဆိုတနာလိုက်တာတို့ဟွာတို့ဒီဟာတို့ကျွန်တော်တို့ကြောင်တွေးကောင်းတွေးမယ်ဟာတွေအများကြီးပဲရှိပါလေ။ဒါပေမဲ့သဘာဝကြကြတွေးပါ။ဒီရည်ကြီးတာအကြမ်းမဲ့စစ်ကောင်စီရဲ့လောက်မှရှိနေတဲ့စီပင်ရန်ရုံနဲ့အကုန်လုံးအလုံးလို့လို့တဘောပစီပင်နေအလုံးလုံးမယ်မြောင်းနေဖော်မယ်เนาะအမိုက်တွေရှင်းမယ်ဆိုလို့ရှင်ရေကြီးကြီးဆရာရှိလာမရှိဘူးအဲ့ဒါတစ်ချက်နောက်တစ်ချက်စကားစားဘက်မှာရှိနေတဲ့စင်မြောင်းဝန်ကြီးဌာနအကောင်နေစီနေမလုပ်ဘူး
สีแดงมันรู้ว่าไอ้กองนี่ตีจริงยกได้กองนี่สีแดงมันรู้ได้แต่มันน้องได้ตัวพ่อสีดีเลยยูเอ็มเอฟซีซีอาร์กองนี่แต่ก่อนมาสีแดงมันรู้บุเอาละมั้งบุล่ะยูเอ็มเอฟซีซีอาร์สังกัดสายสีไว้ดาวดันนี่ยังก็มาสีนี่อะไรก็รู้เนี่ยพี่เรามาสีนี่อะไรเราที่สันตวะเตียงกองนี่ตัวเราไม่มีอ่ะกองนี้จีนี่เตียงกองนี่สีแดงมันรู้บุอ่ะทั้งหมด ยูยังตัวเสียนล่ะอาจารย์ยังตัวเสียนล่ะยี่มานั่งกันมาดีครูนี่ดีครูเล็ดดีครูพี่อะไรเนี่ยอาจารย์มาสิ่งของสิ่งเนี่ยปูบ้ามีเอาชุดอ่ะแอบมาท่ายี่มานั่งกันมาประตูเรือเอาชุดเล็ดดีล่ะอาจารย์มาสิ่งของสิ่งครูนี่ครูเล็ดครูพี่อะไรก็มวยท่าเลยแล้วแต่มวยท่าเลยไอ้ครูนี่ครูเล็ดเนี่ยโอ้โหตั้งวันเลยมีเดียเรียวตัวเราไม่ยังมวยท่าเลย ตัวเรื่องอารมณ์ว่าปูบ้ามีตัวมาปีดูรู้เลซามีตัวเอาชุดอ่ะยี่มานั่งกันยังนั่งกันยี่อ่ะเลซามีเอาชุดอ่ะอาจารย์แม่สิ่งของสิ่งนั่งกันยี่อ่ะเลซามีปีดูรู้เอาชุดอ่ะแต่ในนั้นเด็กดูรู้เลซามเลยตอนผมยี่เบี้ยยามยี่ที่คุณมาชินี่เนี่ยปีดูปีดาเดียวรู้เลซามเลยไอ้ที่เลซามีเอาชุดเด็กตัวรู้เท่านั้นเลยไปก่อนเนี่ยกูจะรู้ปีดูรู้จะรู้ในน่ะจะรู้ยี่เบี้ยดีตามมาชินี่หายเลยเวลาเอาตัวกัน อันนี้เนี่ยตัวตุ้ยส่งพยายามมีตัวเล่านี่ละไอ้ที่เนี่ยเด็กกูจะนั่งรู้อย่างมองเห็นมีเสือบุเจ้ากูมันมีเสือบุจะนั่งรู้ปีดูรู้ว่าตัดดีทายาไหมกูจีนี่เดี๋ยววันป่วนจูเก้ทำยังไงจีสุดเลยเนาะตัดดีทายาไหมเนาะเขาลามาบุล่ะเขาลามาบุล่ะเขาลามาบุล่ะมีว่าปีดูมั้ยยี่มานั่งกันมาอาจารย์เป็นสิ่งของสิเนี่ย อาจารย์ไม่ใช่กองสีเนี่ยที่ครูนี่เด็กครูเล็กเด็กครูพี่อะไรที่ยายอะไรอาจารย์ไม่ใช่กองสีมวยดาราเนาะอุดิษฐ์ยันจีอุดิษฐ์ตั้งชื่อตั้งชื่อเนี่ยปัตตานีเนี่ยอุดิษฐ์รู้ยันจีโอ้ชื่อสัตว์ชื่อตัวนั่นไงน้องตั้งเองก็บอกกูโดนสัตว์ยักษ์ขี้สิ่งนี้มากาลีวารีขี้สิ่งนี้มาซีซั่นปีกับผู้เด็กแต่แม่หน้าไปมาบาปเลยสังกัดสายเลยแล้วต้องพิจารณาไป สักการ์ซาเรียนแล้วต้องเชื่อตัวเราไหมสักการ์ซาเรียนแล้วกูจะเชื่อไปเรื่องอะไรเชื่อตัวเราไหมฉันรู้กูเลยวุ่นวายน้องสาวมาฉันรู้ตัดดีท่ามาตะกูกะปีดูบัตรตาอภิยัติยัติเนี่ยสักการ์ซาตัวกูจะเลิกตัวไหมในงานจีดาตมาเรียนฉันรู้เชื่อไหมตอนงานจีดาตมาเรียนฉันรู้เชื่อไหมทั้งหมดล่ะเชื่อละที่ฉันรู้จริงสิ่งละท่ามาฉันรู้น้องสาวเล็กจะมีเรื่องละท่ามา ฉันรู้ดีอะไรก็พอไปยังไหมคนในบ้านมีอาสาโรงงานเต็มที่เลยช่วยดีกว่าก็รู้ฉันรู้ดีเช่นมาก็รู้เช่าบ้านเนี่ยไหมก็รู้เช่าบ้านเนี่ยไหมก็รู้เปลี่ยนเนี่ยไหมก็รู้ปีดูดูเช่นบ้านเนี่ยไหมฉันรู้ไม่เช่นมือสูรุ่งเช่นนั่นดีอาจารย์ไม่ใช่กองเสียฉันรู้กูนายอยู่ในมาไหมแกเงี้ยข้ามาละเปลี่ยนต้องเปลี่ยนมาละเปลี่ยนช้ามาละเงี้ยข้ามาละเงี้ยข้ามาด้วยนายเงี้ยเนาะแต่แม่งก็ปกว่ามันเต็มไม่เก่าเนาะ ที่อาจารย์มาสิ่งสิ่งนี้มันต้องยาเล่าสมุดอยู่ยังคำว่าด้วยนั่งเงาะแต่เมื่อกับปกติเอาสั่งสุจิอ่ะมันต้องไปเก่าเนาะปีดูรู้ด้วยสมุดเลยปีดูรู้พอเปลี่ยนไปเลยเล่าไปเกล้าดีอันนี้คำว่ามาหอบุตัวจะเอาเส้นจะเอามันต้องยามุรีกูยินเส้นจะเอามันต้องยามุรีกูปูบังสั่งยาปีรมาพิเศษจะเอา ตอนผมมีเบี้ยก็ลงปูบ้าสั่งยาปีรมาอาจารย์ไม่ใช่กองเสียมันเตรียมมือดีกว่าพิเศษจะเอาที่ตัวเจ้านั่งเงาตามเงาปกว่าก็ลงอุปยาตาเก็บดีกว่าพี่ยี่มานั่งเงาอีดีรูปยานั่งเงาสูนี่เลยขณะนั้นเราเชื่อมอนี่เลยดูดีเปลี่ยนเส้นตาจะน้อยไล่มาลาบีเชื่อมอนี่เลยดูดีขณะนั้นอีดีรูปยานั่งเงาเปลี่ยนตัวจีเปลี่ยนตัวจียี่มานั่งเงาโจ้เนี่ยพี่ กูยี่มานั่งกันดีเอชเดียวอาชามาสิวันยี่ขณะมาตัวจีสาวทูยี่มานั่งกันตัวจีพี่รู้เงื่อนเล็บบุ้มมาตัวจีสาวทูอาจารย์แม่สิ่งของเสียตัวสิวันอมยิ้มเตียวยาวนี่เนี่ยพันปีอะไรยาอะไรยาอะไรใส่ในช่วยดีเล่าเด็ดไลฟ์ดีขณะรู้อะไรตะเกียบเวรมียาที่นี่ละตะเกียบเวรมียาที่นี่ละขณะรู้ยากันที่นี่อะไรมียาจีเนาะ ชอบไปดูรู้ยังไงที่นี่อะไรอันยังไงจีย้อนอะไรตัวรู้สิ่งนี้ช่วยในเจ้าหน้าที่ย้อนอะไรตัวรู้ดูได้แบบเป็นยังไงวะล่ะตัวรู้ดูได้แบบเวทตัวพี่รู้มั้ยยี่มานั่งกันมาสิ่งพี่นี่วะเลย
你妈那个嘛哈，我骗你娃嘞，不就台湾把个生产的、水产的炒呢？不就台湾个变味大嘞？哎，都我呀，都是变大嘞哩。都说台湾做现代木啊，细腻嘞，咱那路边头路做现代木细啦。先生，先生，你妈那个嘛，心里的生产的啊，伢做路线，面对面的高楼啊，来塞的乱家呗，啊，伢都不对味嘞。地铺就台湾的，啥个啥台湾的。地马阿拉偷看的台湾的，四天没落的，地沙嘎沙偷的台湾的呗，各种表回家了呗。都罗梅呢，都罗路呢，都罗丢了多呢哪里？哎，你亚的阿龙，我都罗阿么哩？地阿先亏嘛？都罗的阿咪妈那个身边的阿转，都罗变了。然后比地生来的干，比都罗路个，生来的、学来的，比都罗路个，来啥木落的？学这来来啥木呗？好了，谁来来咱屋呗？阿公来咱家了。你们我丈母家的说了，第一家嘛是讲的啥比较嘛？阿那对那钱的啥比较嘛？你们我丈母我家了，第一第前提呗。你们那个那婆婆嘛，多比较嘛进来，欧秋木多进来，阿家嘛是讲是要招待，阿苗得他讲我欧秋他了，都是的，台湾讲的，高雄我是他了。那棉花那家嘛，新的，阿古盘的，干毛纱路、白路，阿古龙，地铺贴、地板呗。阿罗啊，帮啥家买？为啥家买？棉啥家买？谁阿那新的？库里里的帮啥家的？库里的库里那地方嘞，西湾小喏，比都过都嘛帮木。棉花那家嘛，新的库里的库里的库边的，比都路路过嘛帮木喏。啥家啥个呗，都变帮呢？啥家啥个呗，变帮不了嘛？比都路路报价呗，都来便宜的。啊，这个路南山的报价呗，都是两万的。第二块地呗，都是比较老的。南山比了嘛，都是的呀，比都比大的宝嘛，都是的呀。为啥面山比较老多了？你们那个嘛，四万的工资都没收不？你们那个嘛，四万的物业金、薪水没收不？你们那个嘛，四万的人家有人家没拿得不？啊，我大家都赚了你的，啊，对，赚了你的，啊，单单老百姓都赚你的呀。台北买那个的干嘛了？比都比大的啊，这种面面了，你也养的不？喏，那个的干，那个的干，咱的妈妈，他老妈是嘛？这里到达啥啥路个？这里，这条路到达啥啥路？安徽的，台湾，苏阳的嘞，那个的干嘛？这里你也有他那路？你阿家那是讲是有嘛木的，不是木的，哪里的呀？对啊，哎，各位安徽的，咱们波拉的路线，底下有嘛没？过的是的嘞，底下有嘛木的，都路不是的嘞。阿家买些工具，身上都露肚上都没得啥了。现在比如露出来嘛，表呢，三度大来都差嘛呗，阿公老大呗。家买些工具，小么多呢，小么多呢。阿在说话，后年嘛，批来点。啊，万达哎呀，不是对面呢，第二年嘛，批来点万达哎呀，不是对面呢。像那阿鲁牛的嘛，不把米子呢，得理他。啥个啥的，小马步做呗，都是面来身上了。俺那的俺那楼没有人表你了，没有收费，找小摊那了咯。对呀，三年的家呢小马了，三年的家呢俺那对呢。给五公里打开的路，跑那太大了，不收啊，高路变路，一年高路变路，每步都压到妈妈屁股，好难嘛，好难，变身上了。杨先生，五个牛，雷贼嘛，雷贼嘛，雷贼嘛，咱那别多来搞，淘奶嘛，淘奶嘛，米布不收米布，大家了嘛，别不搞你啊呗，哎你搞变烂你啊呗，先生，啥干啥都管，老百姓的都收了钱，要啥去的，要啥那边多了，慢哈，我地牛在这边地。你屋头那一个，哎呦，啥龙啊！前来嘛，看龙庙龙呀！我叫龙老板嘛，对他嘛，这个，来年几啥的嘛，到来几啥的嘛，喏，到来不会的，爸妈们路阿不，比都大一辈多吧，比都大一辈老老吧，比都那大一那里阿龙对西吧，你牛吧，这个啥的个老多没黑手先，阿都瓜老家吧，阿都瓜不光家吧，到么米片嘛，回家呗呢。阿龙，这句话讲的老不对，你们等一起吧。
Chala. Pau man lý thế làm ở bên này. Pau man lý thế xuống là cái gì làm ở bên này. Anh làm mấy ông làm tiền toa bio. Mình làm mấy ông làm toa bio. Mấy ông làm nó xuống mấy nó. Ở địa phương này mà anh em anh em mà thôi vậy đó. Mà thà. Nãy này là tao bảo là. Mình nó tay đa mà xin đi để tay em mua để toa chị. Tay đa tay em mua để toa chị là làm siêu. Tay đa tay em mua để làm chị mình nó. Mình nó để bố cháu để bố mua để bé bé là ra để bé cá để bé bé bớt sao này ra là này. Mà nó cứ đi nuôi út rồi lại mà tay đa tất để giàu đấy. Nó tay đa tất để giàu đấy. Tay đa tay em mua để xin giàu đấy. Tay đa sáu tay để xin giàu đấy. Là ra mà tuổi già cũng. Mình nó bố cháu để bố mua để bé bớt sao này này thua già là này. Cá để quê già là này. Hả? Mà xin đi để bé bớt sao này này quê là này biểu. Mà nó cứ đi nuôi út rồi lại mà tay đa cái kiện tay đa solution kiện tay đa sáu tay để xin giàu đấy. Kiện tay đa mà xin này kiện tay mua mà là ra mà siêu. Kiện sáu tay mà này là ra mà siêu. Tớ nó kiện bì đồ để chơi để hàng này mà sao này. Jadi jadi ni beri hanya mesin dana, minum bojo dia bomu dia, banyak pesan ni jalan le, banyak pesan ni jalan le, ha? Siapa yang kisah? Bau tak kaya le, kalau aku nyuruh dia lain macam muzik dulu ni, kalau mesin tu abi, kerja video sedap, surat pelu mula. Kang kang tidur apa? Biru cuy ma sana, biru pay ma wede, biru pay ma sendan le. Minu acam masih kong siri, biru lulu si ku perlu nyimpan amale, perlu naisa amale. Minu acam masih kong si kau gue sahau deh biru ni tay, biasa, biasa, biasa. Minu acam masih kong si kau gue sahau balai sura biru ni tay, tak kulau biasa ma, biasa. Minu acam masih kong si kau gue balai sahau balai. Phong biểu tu tập on lâu tháng vào đấy số đấy, tan thành bia, nhiều tấm nhiều bia, thì nhiều đồ lại mà, bia đi, bia đi, cái đi tan thành nhiều tấm nhiều, hai người ta cái huynh huynh bao xí bà đấy, bị đứa huynh huynh bao xí bà đấy, bia đi, bia đi. Bia gì là? Mấy người ta cái sinh sự huynh huynh khai mà là? Hả? Mấy người ta cái sinh sự huynh khai mà là đâu? Ê, yêu đoàn yêu đoàn. Mà này, là chỉ, à cứ đi nơi u đoàn này mà ngã đôi. Yêu thế thế luôn người đi phụ nữ ra đi, miền này họ đối với đi chế độ ra cả bàn này, tài năng chất định mà, tài năng sinh ra đi mà là tham chiếu. Hey, pelu sahaja ngan, jangan lupa mami jalan juga. Pi terus pi tuju masalah, pi dulu mana terus juga. Tanya tanya mulai minu lari lagi, balas sama mami sibuk. Tanya bojo deh balas sama mami sibuk. Naju lo, pensi lada sura nama cabu. Nama cabu. Pensi lada lah macam itu, minu acam masih kongsi sedar teh mama, tan shui pensi juga tinggi aja, lagu, ah, tinggi aja lagu, minu acam masih kongsi ada lebih unik dah, minu sur kuna sah, miu kuna sah, minu acam masih kongsi ya kau ni, minu kiri lulu lebih unik dah, minu bahaya tu aja, ti lah, minu loba ni, moha ni, minu tak tu aja. Bojo amsan bio bido abi bi. Time jilul leh iya lusin. Tambo mibya silau ninyo tua lusin. Sita ti sita ni apa me? Kau ni aku piani jam me. Aku minu adi piu lulu gol minu lulai ma piu ne minu piak kau dhara piak kau dhara. Siapula? Ma siapula? Wang wang fokus ye no. Ma siapula? Siapula lu minu? Hah? Ma siapula? Minu asyik dia asyik dene. Lelai ya, pido lulus si mami sih bu.
lu lai ya tain tadi si mami sibu, lu lai ya tambah mibian si mami sibu. Cila, minu bojo di minu time di minu tadi mili bel lu lai ni lah, kalau tua lai KTV tua lai masa tua lai, minu bel lu lai ni lah, minu tain way me, minu lu lai ya lah le, bagaimana tambah mibian lu lai, tambah mibian lu lai ya lu sih aku lai sama minu bong tua jam lah, senja kimpi ni mah bong jam lah, kaya pi ni mah bong jam lah, minu zoomer lu le. Pin bau ni, pasal bau ni, mana ni lambiu kerawai? Tapi sah ni ada program lah. No? Minum mana ni deh? Tato jai ni kau ni. Minum air. Aja macam sekarang si baga kau ni, alam minum. Tapi yang wudah. Macam ni asal kau, tapi yang wudah. Minum sedikit dia. Aku tanya, lambi masih ni ada orang sama minum tak sih mien? Nane lah, tu bapa. No? Minum air ni. No, no, no. Wang Wang Wei Fu Xie, mana was? Teman sah ni lu, no? Teman sah ni, tu bawa jaja betul dia, jom eh. Si dia ni sah, mau pergi. Tehing ngacau, abe ngacau, apa nanti teman sah ni lah. No, lada si lah, meiji. Tuma aku, tuma tanji tawal lada nanti tu le. Lada si lah, mesibu. Kau, pido acu belu tebu am lah tuah si le. Tuma lada mesibu. Pihal ulah matam. Pihal macam ni, pido pido am tanji tawal lada ni jana. Lali lah. Tanji nam bojok di lada si lah, lali lah je. Tanji nam tanji mudi lada si lah, lali lah je. Aku nuju tu nai mah. Aku, kumyo kuya kudi dah aku songkwa pido mah. Tapi cawan terasa ni, biru setari, PDF de, lada sila lama je, parti awam sih bu, sih bu, biru je mac, sahre, mesin biru lulu, pemain ni belok piar belok mac, yuyu tata be, isi be, biru biru de, time ni de, sih sih lama, lagi, kemain tahu ni nama tu jujur ini ni tahu dia, tak punggah ni amau no, kemain budak mac tahu mu, mesin bu mac jujur ini be. Minum saka saya, kuna di mana tu orang masih di ne. Biar pesan ya. Minum sedekah kau ni, kuna di mana itu orang masih di ne. Nampak mau kah ne, mohon mima. Kalau mami nua mohon mima cai dia kau ni. Hah? Bojo awasan tembikai lah. Bojo awasan udah sekut ku, pelu ni dia panat panat terzau, nazau tauzau terlau be. Minum apa lain sura pido lulu segar lalu lagi ko pekau dek kau ni, sudah lah minum lama mohon ini minum tetap lah, ni mana yang mana lalu lagi ni ada, mana, tahun nanti tahu lah minum lalu lagi mana membeli, hanya ni dia kau ni minum lalu lagi mana membeli, tahun nanti tahu lah minum lalu lagi mana membeli, aku di New York lah mak aku luar tu beri bago, nari singo, amian singo, minum beli lauti neo mal, lain lu mian bu minum. Lelu miao tu kau bawa lah, nanti lah sian lah. No? Kalau minum lembu tu, minum nyabu tu, ni ada di muzik tadi aku luar. Oh, perlu jom le. Amin ni pun lembu mi, kan jadi pun lembu mi. No? Kalau wan pun fuki siapa le? Kalau wan pun fuki cina di live lu, kau ni tu bawa caca bagi orang ni apa? No, kalau tu bawa jaja di mana tu mesan ni. No, kalau lari lagi ba, di New York lagi mah, awak cedeng lari lagi ba, bodoh dah le, amian ni amian si ba le. Kalau Taiwan di dari gua jauh ni de PDF di sini gua lari lagi ba, Taiwan di dari sini mah jauh ni de, Taiwan ni sini lari lagi ba. Tapi ni tara asli de, kacau nuru main tu ya ba me, all sedas gua, dah new ba lah. Bidu bima, bidu cuma, sekarang yang tidak hari asyik aman di hari lari lagi bah, no? Sekarang bawa so, ayam ikan ni, tapi asyik mau biola no, saka saka kahau biola mau, saka saka kahari ya, oh, di cuma KTV masa, kala jauh ni kau ni tu boleh, sekarang ada tu lagi lu tara, pilih sekarang tu lu lantai di wele, bidu lulus ya aku ni uka.
Ain nak pun jomu terus matamu. Nampi ni pun jomu matamu. Pemandu terus tahu leh. Tanya di dalam itu belum yuk naik jam leh. Biar di dalam itu belum naik jam leh. Terus akan lare. Aman dia pihok leh biru lulu mew ya di dalam itu belum yuk. Cepat siam leh sura ni ari matu lenda ciri leh terus tu gula mak. Terus atung cah leh. Tadi aku cenderung dia anak biru lulu kan mesti pun nak pun siapa. Aku dah terus pakai lulu dia jual. Ada ngaruh pakai lekan apa ni? Ngaruh pakai lekan apa macam pion ni? Yang mana yang kita dia tanya kan? Minus sakar sabar kan? Dia tanya kan? Minus sakar sabar kan? Ini sahaja zaman. Kau beri aku acam biu anak tay. Kau beri tuan aku beri malu. Juga beri tuan aku juga beri malu. Biar aku di new tuan lagi malam minus acam masih kau siapa? Oh. Nanya amnya teruk tak tak? Di ni di sini nanya amnya teruk kau no. Anak cina lu kiri dulu lah, teri dah bah. Di acam masih kau siye, lezamu de, lekut de, eri ya out kaya ni cina lu di jodoh apa lo, no? Anak di dah cina lu pergi je mana? Nampu ama apa yang cina lu matung tak panen? Apa yang tunggu ada sejuta dia ucapkan lu show ma, apa yang kita ni tolai sejuta dia ucapkan lu show ma, no? Anu dri buli asih jawa, no? Apa yang tanya muri, awak ni buat macam mana? Yang tua coba. Apa yang tanya muri, nak buat macam mana? Coba ni, no? Alah ini macam tadi orang cemar ni. Alah di ni apa? Terlalu banyak macam pion ini. Di lab itu semua pare. Jisu ni cara 1.2k, 1.4k di wangi biru itu cak. Ni aje tu cemar ni. Lain ni semua biru bau. Tapi semua biru ni cara terlalu tinggi macam tu. Pion lu jala. Ni aje tu cemar ni. Along, no, elok along, jadi tu mana, lain satu aku letak tu jamnya warna mana, cikgu mana, no, letak tu jamnya sini mana, supaya cakap tu biasa mana, along. Kecuali di live dia, di mana, sungguh tak bangun, along, dia sungguh jam, no, elok macam ni ada kuat, tuh muka ni, ayo luar muka mana, no, lusa sih ada, jangan suri dia, selebihnya lawi ni, anak sih, mimpi ada di, jangan tu kuat letak dua cawa, suruh pion ini di live dia, di mana. Jangan lupa macam ni. Jisu cuma ni.